Kayagan wazigan manogan Tabadola khatino yidu Yakbazi jinjuga Patama dutiya tataya Jing tong jing yaw Piya yelana Piya yelana Tangga yelana nyatoma Yurte linya La omu yue shiko puzo Nyo mansyo Karawa ishimya Kisami Kemandranan Kisami Kemandranan Kisami
စိတ်မြဲစေသောတို့အိမ်တွေမှာဆွေများစွာချမ်းသာကိုစိတ်မြဲစေသောတို့ရွာတွင်မှများတော်ချမ်းသာကိုစိတ်မြဲစေသောတို့ရွာတွေမှာများတော်ချမ်းသာကိုစိတ်မြဲစေသောတို့မြို့တွင်မှများတော်ချမ်းသာကိုစိတ်မြဲစေသောတို့မြို့တွေမှာများတော်ချမ်းသာကိုစိတ်မြဲစေသောတို့ပြည်တွင်မှများတော်ချမ်းသာကိုစိတ်မြဲစေသောတို့ပြည်တွင်မှများတော်ချမ်းသာကိုစိတ်မြဲစေသောနိုင်ငံတိုင်းမှများတော်ချမ်းသာကိုစိတ်မြဲစေသောနိုင်ငံတိုင်းမှာများတော်ချမ်းသာကိုစိတ်မြဲစေသောဆင်းရဲနေရှာများတော်ဉာဏ်စွာဒုက္ခလွတ်စေသောဆင်းရဲနေရှာများတော်ဉာဏ်စွာဒုက္ခလွတ်စေသောတွေဝချမ်းသာများတော်ချမ်းသာကိုစိတ်မြဲစေသောတွေဝချမ်းသာများတော်ချမ်းသာကိုစိတ်မြဲစေသောလုံးစုံများစွာတတ္တဝါကံသာဥစ္စာရှိစေသောလုံးစုံများစွာတတ္တဝါကံသာဥစ္စာရှိစေသော
မာမေဆွေပေါင်းတို့ခင်ဗျာဆရာတော်ဘုရားကြီးထာမသီလများခံယူဆောက်တည်ကြမှာဖြစ်ပါတယ်ဆရာတော်ဘုရားကြီးသီလကိုသမာဓိကိုပညာကိုတို့ကိုအာရုံပြု၍ညီညာပြပြကြောကြပါစို့ခင်ဗျာဩဘာသာဩဘာသာဩဘာသာအာယောကံဝစီကံမနောကံသတ္တရောဒသတိနောမတိတုကိုရောက်ပါစေခြင်းအကျိုးမှာတတိယဒုတိယတတိယတစ်ချိန်နှစ်ချိန်သုံးချိန်မြောက်အောင်တရားယတနာတရားယတနာသံဃာယတနာယတနာနဲ့တော်ပါလို့ယုံကြည်ဒီနဲ့လက်ဆုံးမူ၍ရှိဖို့ပူဇော်ပူမြောက်နိုင်လျှော့တော်ပါ၏ရှင်ရာဒီကိုအာဘယတိထား၍တရားသံဃာယရမနာတုမာရောအားယောတိညာနုလက်ဆုံးမူ၍ရှိခိုးပူဇော်ပူမြောက်နိုင်လျှော့တော်ကြရာတော်ဤပနာမကုသကံစေရနာကြောင့်အပြစ်ခါသိပါပြောင်းငြိမ်၍အင်းကြီးရာမှာမြတ်နိဗ္ဗာန်ကိုလင်းမြန်သောအတိလွယ်ကူသောအကျင့်တို့ဖြင့်ကျင့်နိုင်သိနိုင်ကြသောအဘာဘုရားရှင်ဣတာတော်စိတ်တမီတော်စိတ်များဖြစ်ကြပါစေအာပန္တိဣတရမေနသဟခေနပံပနာကတဘောတထတိလသမာတိယာမိအရှင်ဘုရားဘုရားတပည့်တော်သည်တရဏဂုံသုံးပါးနှင့်ရှစ်ပါးသောသီလတော်မြတ်ကိုခံယူသောက်တည်ပါ၏အရှင်ဘုရားဣဒာမိပုညံအာတဝခေယရာဟောတုအရှင်ဘုရားဘုရားတပည့်တော်ဤသီလကုသိုလ်သည်အာသောတရားဒီပါတို့ဤကိုမြတ်ကိုကြောင့်ဖြစ်သောမေဖို့ဤအထောက်အပံ့ဖြစ်ပါစေသာရှင်ဘုရားအပမတိလမမိမလေမပေါ်မသာသောတရားဖြင့်တံပါရိတသီလသမာဓိပညာသုံးသိက္ခာကိုလိုညူစွာဆောင်ထိန်ဆောက်တည်နိုင်ကြပါစေ။ဒီလိုမျိုးညာဝင်နေဘသူကခေါ်လို့မလုံးလုံးမူလားမလုံးမဟုတ်ဗျာနည်းသေးတယ်ဗျာဘာဖြစ်လို့လို့တနေ့မှပြည့်ထဲမှုလို့ပါဗျာဟုတ်ဒုကတော့ဘာလို့နေကင်းလောက်မှရောက်လိမ့်မယ်ထင်တာဗျာရန်ကုန်လေးလုံးလုံးတယ်ဒါကိုနှစ်စီးကြံနေတယ်ဟောရောလေးအောင်မမရောက်သေးတာနှစ်စီးကြံနေတယ်လာကြလေမရောက်သေးတာကနှစ်စီးတဲ့ဟုတ်ကလားချားဘောက်ကဘူးချားဘောက်ကလည်းပါတော့ချားဘောက်ပါသေးဘူးလားမပေါ့ပါဗျာတို့ကဒီလောက်ကြီးလာဖို့မလိုအပ်ပါဒီလောက်ကြီးလဲနာဖို့မလိုအပ်ပါဒီလောက်ကြီးလဲလှူဖို့မလိုအပ်ပါနော်ဒါနတစ်ခုအောင်ရင်နိဗ္ဗာန်တည်သွားပါတယ်ခဏခဏလူနေမှာမဟုတ်ပါဘူးဖြစ်တာတော့ရေအောင်ဖြစ်ဖို့ပဲလိုအပ်တယ်နော်ရေအောင်ဖြစ်ဖို့ပဲလိုအပ်တယ်အချင်းတော့မဖြစ်စေနဲ့ပေါ့အဖြစ်ကတော့ပေါ်ရုံထုံးစံမရှိဘူးလေဟုတ်လေသူများလူလို့လိုက်လူတာဂုံတူဂုံပြိုင်ဟုတ်နော်ဒါလူရင်ပါရမယ်အမျောပါရအောင်ဒါနကဆုံးလို့တာကိုရာယူတာမဟုတ်ဘူးဆုံးလို့တာကိုဒါနဟုတ်နော်ဒီလာသွားကစောင့်စည်းတာကိုပြောတာတို့သူတို့ဘာနာတိပါတာဝေရမဏိဆိုမပြီးရဘူးစောင့်စည်းရပါလေဟုတ်နော်တို့မျက်စိကနာကနှာခေါင်းကဘယ်အာယုံကလာ
အာယုနောက်ကိုကိုယ်စိတ်မပါဘူးမျက်စိကဝင်ခဲ့ရင်ကိုယ်ကမျက်လုံးထိတ်ကတတိနဲ့စောင့်အောင်ပါလေအဲ့ဒါဥပုသ်ဆောင်တာအဲ့ဒါတိလားနော်အာယုနောက်ကပညာကပ်ပါလာရင်ကိလေသာဝင်လာမှာဒါဘယ်သူပဲဆိုရကောင်းဟိဆိုးဟိလိုက်လာတော့မှာလေအဲ့တော့အာယုနောက်ကကိလေသာဝင်ခွင့်မရအောင်စောင့်ပါအဲ့ဒါတိလားအဲ့ဒီတိလားမျိုးတချီတော့နော်ဒါနကလည်းရီအောင်မူအောင်စေရနာကထပ်ပါစေဟုတ်နော်စေရနာတို့မျိုးစိမ့်ဘူးလားဗျစေရနာမျိုးစိပဲစေရနာထပ်ဖို့အရေးကြီးဆုံးဟုတ်နော်တင်ပါဗျာဟုတ်နော်တို့စပါးတို့ဘာတို့ပြောလို့ရှိရင်ဟိုမျိုးစိရဲ့ပေးမှာအခုနှစ်ခုရှိရတာဟုတ်ဒီပဲဆိုလေမျိုးစိရဲ့တစ်ဖက်တစ်ချက်မှာအခုနှစ်ခုရှိရတာဟုတ်နော်အလူကံပုဂ္ဂိုလ်နဲ့အလူရှင်သည်အခုနှစ်ခုမဲဟုတ်ဗျတို့မဟုတ်ဘူးဗျာအလူရှင်နဲ့အလူပဲပစ္စည်းကအခုနှစ်ခုပဲလေအလူကံပုဂ္ဂိုလ်ရဲ့သီလကမြည်ဘူးဗျာဟုတ်နော်အဲဒီအလူကံပုဂ္ဂိုလ်ရဲ့သီလမြည်ပေါ်မှာတို့ကဒီအခုနှစ်ခုနဲ့အုပ်ပြီးတော့ဒီဟိုမျိုးစီကိုထည့်ရတာမဟုတ်ဘူးလားဗျာဟုတ်တယ်နော်အဲ့တို့ကဒီအခွန်ကောင်းမို့လားအခွန်ကောင်းမှပေါက်ပါလားမျိုးစီကောင်းမှပေါက်ပါဟင်အခုတို့ရန်ကုန်ဒီအလုံးနေတာကအခွန်ကများလားမျိုးစီကဟုတ်ပုံမလားဟင်ရောင်းတန်းလို့ခွန်ကကြီးတော့ဖောမောကြီးထဲတဲ့ကဟိုမျိုးစီကြတော့ဘယ်လိုဟင်ဟုတ်ပါမလားဟင်မျိုးစီကြတော့ဆံကတ်အောင်ပါတယ်ဗျာဟုတ်ပါမလားတော့ဆံကတ်ထင်တာပဲဗျာမပြေပါဗျာဟိုမှာပြည့်ပါဖရာတဲ့ဒီဟုတ်ပါမလားဟဲ့အဲ့တော့ဟိုအလှပစ္စည်းလည်းအဓိကမဟုတ်ဘူးရေးကြည့်တာမျိုးစီအဓိကပဲလေဟုတ်နော်အဲ့ဒါအောင်ရင်အောင်လာပဲစေတနာထက်ဖို့လိုတာဟိုတို့ကြားဘူးတာပေါ့ဗျာကြားဘူးတာနဲ့ပြောရမှာပေါ့ဘုရုမုထရာဖရာလက်ထက်ကတင်လာပါပဲတော့ထင်းခုတ်သမားတယောက်သူမှထင်းခုတ်စားနေရတာလေဘာမှသူများတို့လူသားဆရာမရှိဘူးသူများဒီကတော့ဖြင့်ဖရာကြောင်းနဲ့ဖရာတဲ့နဲ့သွားလိုက်ကြတာသူသွားနိုင်ဘူးဗျထင်းလေးရောင်းပြီးတော့စားတာဟိုသွားနိုင်ဘူးဗျဟုတ်တော့သွားနိုင်ဘူးတဲ့ဗျသူများလူလေတီလာလဲစောင်းနိုင်ဘူးတဲ့ဗျဟုတ်ဗျသွားနိုင်ဘူးတဲ့ဗျအဲ့တော့ထင်းခုတ်ရင်မတကတိုးတဲ့မှာသူ့ဟာသူပေါက်နေတဲ့အပင်သူ့ဟာသူပေါက်၍သူ့ဟာသူပွင့်၍ဖြစ်နေတဲ့အပင်ပေါ့ဗျာတောပင်တပင်ပေါ့အဲ့ဒါသူများအတိတော့လှူနိုင်တာငါမလှူနိုင်သေးဘူးဘုရားသာသနာနဲ့ကြုံလို့ငါဒါနတစ်ခုတော့လှုပ်ချလိုက်တာစေရနာကအဲ့လောက်ထက်တာနော်သူစေရနာဒါနတစ်ခုဘုရားသာသနာနဲ့ကြုံလို့ဘုရားနဲ့ကြုံလို့လှုပ်ချလိုက်တာဘာမှမရှိတော့အဲ့ဒီဒီပင်ကြီးလည်းနှစ်ဖက်နဲ့ကိုင်းနေဗျအဲ့ဒီဒီပင်ကြီးကိုသူထားတဲ့စေရနာကရွှေပန်းကိုင်းကြီးတဲ့ဗျသူထားတဲ့စေရနာကရွှေပန်းကိုင်းနေဗျဘုသူကတော့ပါတော့ဒီပင်ကကိုစိုက်ထားတာဟုတ်ဘူးနော်သူဟာသူလေးကြပေါ့ဘယ်တော့တာမို့ရှိမထင်တော့ဒီပင်ကဘယ်တော့တာမို့ရှိမထင်တော့အလေးကြပေါ့ပါဦးမသူစေရနာကရွှေပန်းကိုင်းဆိုတော့ရွှေကဘယ်တော့တာမို့ရှိမထင်တော့ဟုတ်ကဲ့လားဟုတ်တယ်နော်သူကအခွန်ပါတယ်အဆန်ကြီးတယ်နော်အခွန်ပါတယ်အဆန်ကြီးတယ်တို့ရန်ကုန်ဒီကဆန်ကြီးပါတယ်လောကယောမေဟိဟွာရွှေပန်းကိုင်းကြီးတို့သူစီရနာကထားလိုက်တော့ရွှေရတံမှုကြည့်ပါလားအဲ့ဒီဒီပင်ကြီးနဲ့မျှနေမှာပဲဟုတ်နော်အဲ့ဒီဒီပင်ကြီးနဲ့မျှနေမှာပဲအဲ့ဒီဒီပင်လုံးကြီးတော့အဲ့ဒီဒီပင်ရွက်တီတော့အခက်တီတော့အဲ့လိုရှိဒီမှာဟ
ဟုတ်တော့စီရနာကကျူပြီးမှာဟုတ်နော်စီရနာကကျူပြီးမှာတို့ငါတို့ပုဂ္ဂိုလ်ကကျူပြီးမှာမဟုတ်ဘူးသူတို့ကအကြောင်းခံနေအကျူပြီးမှာကစီရနာဟုတ်နော်အဲ့တော့စီရနာထပ်ဖို့သိလို့ပါဟုတ်နော်စီရနာထပ်ပြီးတော့စီရနာတန်ရှင်းဖို့သိလို့ပါနော်စေတနာတန်ရှင်းမှအကျိုးပေးကြအနောက်တာကင်းငင်းခံစားရမှာပေါ့စေတနာမတန်ရှင်းတော့အကျိုးပေးကြတော့အနောက်တာများစွာအခက်ခဲများစွာနဲ့ခံစားရမှာပေါ့ဟုတ်နော်အဲ့တော့စေတနာတန်ဖို့လိုအပ်သည်စေတနာထက်ဖို့လိုအပ်သည်ဟုတ်ရတို့စာအားဆိုတာဟိုတပုရိသမူဝါဒ၅ချက်ဆိုတာတို့လည်းပြောခဲ့ဘူးပါတယ်ဟုတ်ရအဲ့ဒီမှာရှိတဲ့ထီဘာပုတ်ခတ်ပြီးလူတဲ့လူဟာစေတနာမတန်ရှင်းဘူးဘယ်သူလူကဘယ်လောက်လူလိုက်တာပါငါကဘယ်လိုဆိုတာအဲ့ဒါသူ့စေတနာသွားထီဘာပုတ်ခတ်တာဟုတ်နော်ဟုတ်နော်သူများမဆူထားနဲ့ကိုယ်စေတနာဘူးတော့မထီပါငါဘယ်တော့မှလူတာနေသွားတာဒီတစ်ခါလူရင်အဲ့လောက်တဲ့ကိုတာအောင်လုပ်မယ်ဆိုရင်အရင်စေတနာကိုယ်စေတနာပြန်စောကားတာမနာရှင်းတော့ဖြစ်ဘူးသလားမောချင်ငါဘယ်တော့မှလူလာတာအားမရဘူးပေါ့ဒီတစ်ခါကျရင်တော့ပြိမဲ့ကြီးဆိုတာအရင်ကပွင့်ထားတဲ့ကိုယ်စေတနာပြန်စောကားတာထိပါတာတာရှင်းဘူးအရင်အခြေအနေနဲ့အရင်စေတနာပေါ့အခုကခုစေတနာနဲ့ခုပဲလေအခြေအနေချင်းမှမတူပဲနဲ့တူမလားဗျအဲ့ဒီချင်းနေချင်းမှတူပဲနဲ့ဘာလို့တော့ပြီးကိုတော့မပုတ်ခါရဘူးတဲ့အဲ့တော့စေတနာတမှုသိလို့တယ်စေတနာထက်ဖို့သိလို့တယ်ဟုတ်တော့ဟင်တူအပ်တာလေးနဲ့ခုအမြဲသတိထားဟင်ရန်ကုန်လေးကြွားတန်လုံးလို့ကိုဒီစကားနှခုကိုပြောအားဟင်ဆိုင်မုံကြီးတောင်ကြီးသားကြီးတဲ့ထွန်းလို့လေဟင်ဆိုင်မုံကြီးတွေနဲ့ရွှေစလုံးကြီးတွေနဲ့လုံကြပါဗျာရန်ကုန်ကကြွားများဆုံးမှုပြောရတာထိပါမှုမရှိရဘူးအဲ့တော့သူတို့ကတော့ဘုရားရှင်ရှိရပဲအဲ့ဒါရွှေပန်းခိုင်ကြီးဆိုအာယုံပြုလူထားပဲတချီတဲ့ပါတခါတဲ့ပါတို့လူခဏလာခဲ့မျက်နှာလုံးဖို့မလိုအပ်ပါဘူးဒါတော့မျက်နှာလာလုံးတဲ့ထင်တာဟင်ဟုတ်ပါဘူးပြီးတော့ဟိုဘသူကများဥပဒေထုတ်ထားလဲမသိပါဘူးဘုန်းကြီးစီလာတာပါမှဘသူကများဥပဒေထုတ်ထားတော့နိုင်ဘုန်းကြီးစီလာတာတွေနဲ့ကိုယူကဘာလို့လာတာလဲစေတနာပါဗျာမဖြစ်နိုင်ပါဘူးဗျာတို့တော့ဘုန်းကြီးလာမျက်နှာလုံးတယ်ပဲထင်တာပဲဒီတိုင်းကြီးဝင်ရင်မကောင်းတာလို့ဘုသူကတော့အဲ့ဒါမျက်နှာလုံးတယ်ကိုထင်တာဗျာတဲ့ဟိုကတော့ဗျာသူ့ဟာသူပြီးတော့ဖယားဟောဒီမှာပြုလို့လားဖယားသူကြောင်းသူနေတာလေဒီကတော်တွေကလေဖယားဟောသူဒီမှာပြုလို့လားဖယားမှဒီပဲနေလေသူစီနေနဲ့သူလို့ထားပဲလေဘေးလေတို့လူလေအမြဝေပြီးသက်သေးတွေကိုပါလို့လားတို့လူလေအမြဝေပြီးသက်သေးတွေလည်းပါပါဦးနဲ့တို့သာကိုချင်းချင်းမဟာလို့ဟိုသက်သေးယူသေးသက်သေးယူလုံးတာဟောသူပါပါဗျာအဲ့ဒါလေးတွေပဲဒီအဲ့ဒီကုသိုလ်ကြောင့်တို့ဘုရားသာသနာချပုပ္ပဒုက္ခမထီတယ်လို့လားဖြစ်တယ်ပါဠိလိုပြောတာလေပုပ္ပဒုက္ခဆိုတာမှန်းပင်တပင်လှူတဲ့လှူဖို့ဗျာပုပ္ပဆိုတာပန်းဟုဒုက္ခကတိပိမှန်းအဲ့ဒီမှန်းပင်တပင်လှူခဲ့ဘူးတဲ့ကုသိုလ်ကြောင့်ဒီမှာသူကအရဟတမဲ့လာရတာလေဟုတ်ဗျာပြီးတော့တို့ရန်ကုန်တောင်းနေကြရှိမှာပါနိဗ္ဗာန်မရမီစာကြောဆိုပါတိလားစာကြောဟင်စာကြောလည်းပါအောင်မှာပါဗျာသူကလူနဲ့နတ်ကလွယ်လို့ဘယ်မှမရောက်ဘူးလို့ဆိုသွားတယ်တို့ဘာသာဘူးထေရီပါရဏုထေရာပါရဏုဆိုတာရှိပါလိမ့်တယ်ဒါတော့ရှင်ဘုရားတော်မသိမှာဟုတ်နော်ဟင်ထေရာပါရဆိုတာကဟိုမဟာတဝကတွေပေါ့ကိုလူဆောင်ရတာတွေ
သူတို့ဘာကြောင့်ရပါတယ်ဆိုတာကိုထုတ်ပြီးတော့ပြောသွားတာအဲ့ဒါကိုထေရပါရံလို့ခေါ်ပါတယ်သူတို့ဘာကြောင့်ရပါတယ်ဆိုတာကိုပြောသွားတယ်အမျိုးသမီးတွေပြောသွားတာထေရီပါရံမှာမဟာတာဝကရဲ့ဖွင့်ဟောက်ဝန်ခံချက်ပေါ့လေဟုတ်နော်အပါရာဆိုတာအဲ့ဒါပြောတာလေအဲ့ဒီမှာဘုတို့ရိုးဟုတ်ဘူးနော်မဟာတာဝကဖြစ်တာနော်ပူပါတော့ခမတိပြပင်လေးတပင်တဲ့ရဲ့ဒီတို့လူများလို့လားဗျာတို့လူခဏခဏဟောဟုတ်လို့လားဗျာဘာလို့မျိုးစုံနဲ့ခဏခဏစားထပြူတာနဲ့တူပါသူတို့မျိုးစုံလို့ထပြူတာမဟုတ်ဘူးလားအမှန်နဲ့ဟုတ်တယ်ဒီတယောက်တည်းမနာနေမှာပါကျန်တာမမဟုတ်ပါဘူးမျိုးစုံလို့ဟိုထပြူနေတာနဲ့တူပါတယ်ဒါလေးရှုံဖူးငါလုံတော့မလုံတော့ဗျတခါတော့လူရင်ပြီးတာပဲစေတနာထဖို့ပဲလူဟုတ်နော်ပြီးတော့တရားကလည်းတခါနာရင်ပြီးပါတယ်လွတ်ဖို့ပဲလူပါတယ်ဟုတ်ဗျကျိုးသားကြစမ်းပါကျိုးသားကြည့်ပြီးချင်တာဟုတ်ဗျကျိုးသားပြီးကြည့်တယ်ဒိုးစီလာတာတဲ့ကိုယ်အိမ်မှာတဏှာကြီးတော့အားထုတ်လိုက်ရင်ဒီလာတာတဲ့တာဖို့ကြည့်နော်ဒီလာတာတဲ့တန်ဖို့ကြီးဟုတ်နော်တို့ဒီလာတာကပုဂ္ဂိုလ်လာတာဟိုမှာညာနဲ့လာပုဂ္ဂိုလ်လာတာနဲ့ညာလာတာဘယ်ဟာကတန်ဖို့ကြီးမဲ့တင်တော့အဲ့ဒါပဲဗျာဟုတ်နော်အထုတ်ကမှာဖြစ်နိုင်ရင်တဏှာကြီးကနေ10မိနစ်တို့ကိုရောကြီးဒီလောက်ပဲဟောပြမအောင်ဟောရတာဆိုကုသနာရသည်မနေ့ကလည်းပွာလာကျင်းတာပြီးကြတဲ့ရက်တည်းကလည်းရက်တည်းဘူချာပေါက်တည်းကလည်းမနေဘူးဗျဟုတ်ဗျာချာပေါက်တည်းကလည်းပါသေးတာဗျတို့ကတို့ပိတာလေးဆိုပြီးကြိတ်ပြီးတာဘယ်ဟိုကကြည်ဒီက6ကြည်တဲ့တိတော့လာတာပဲဗျချာပေါက်တည်းရောဘူးတို့လည်းပေပေပန်းပန်းနဲ့မောခါဟောပြီးတော့တို့လည်းသွားနေရနားနေရတာမဟုတ်ဘူးတို့ပိဒါတွေကလည်းတို့ကသွားနေရင်နောက်ကလိုက်ရမှာထိုင်းမနေကြစမ်းပါနေတို့ရှိကသွားနေနောက်ကလိုက်စမ်းပါနော်တို့ရှိကသွားနေကြတာပဲတို့ကြောင့်တကားတို့သူတည်ပါတယ်တို့ဘာတို့ခဏသွားနေတာခဏတို့မျက်စိအောက်မဟုတ်ဘူးလားကျမဗျာအဲ့ချိန်ကိုမရှိတာမဲ့ဘူးတို့ဘူးပြည့်ငါမိတ်ဖူးกว่าလို့မပြောရုံတမယ်ပဲဘာပြောတို့သူခိုးစိတ်ချင်တာနေမှာမင်းမရှိရင်ငါကပြင်းတာငါတပားတဲ့ကြရင်အိပ်ပျော်သွားလို့ငါသာငါနဲ့လာအားထုတ်กว่าအားထုတ်မယ်ပါအဲ့ဒါသူကတော့ဟွာပေါ့ဗျာဟိုအခန်းထဲဝင်သွားလိုက်9မိနစ်10မိနစ်တော်နေတိုင်းထွက်လာလိုက်ကလေးထိုင်မောထိုင်လိုက်ခုချင်းင်းကလည်းကြားတာတိုင်းနဲ့တော်နေဝင်သွားလာတော်နေထွက်လာလိုက်နဲ့တို့ကတော့ဘုရားရှိထိုင်ရတာညောရင်လမ်းလျှောက်တာပါရအဲ့လိုဆိုပြီးသူလည်းတညာလုံးပဲတို့လည်းတညာလုံးပဲဘယ်မှကိစ္စမရှိရင်အာယုံသုံးပြီး9နာရီဟိုဘက်မှာခဏလေးမှေးပါတယ်လို့သူဝန်ခံသွားတယ်ဘယ်မှကိစ္စမရှိရင်နော်ဘယ်မှကိစ္စရှိရင်မအိပ်ဘူးပြောတာနဲ့တူတူပေါ့ဟုတ်နော်ဘယ်မှကိစ္စမရှိရင်ဆိုဘယ်မှကိစ္စရှိရင်တော့မအိပ်ဘူးပြောတာနဲ့တူတူပေါ့ဟုတ်ကလားဟုတ်နော်သူတို့တွေမှာဟိုသူတို့လုပ်နေကြတာတော့ပြီးတော့ကြောင်းတကားတော့သိမလားမသိပါဘူးတို့ကတော့သူနေလို့သိကြရတာကိုတခါတလေအိပ်ရတဲ့ဖြားနေတဲ့အာယုံဆုံးထွက်ပြီးမဖုံးပေးနိုင်ဘူးသူနမကဝင်ကြည့်မှဟိုမှာဖြားနေတာဘာဖြစ်လို့တော့ညကခကြီးသွားတာလေစိမ့်တိုက်လေစိမ့်ပြီးခဲ့လို့တဲ့သူကတော့ဒီမှာအိပ်နေတာတို့လိုပဲတိုင်းဝင်လိုက်ထွက်လိုက်နေပဲ
era mane ngana yi ayung jaro phanga lu de song thwat ma sa bu era nama phi tu wa taka phun ngwen ji pi ro a phya lu ba phi lo so nya ka khyi twa la le vein dai lu sai le vein dai ta ko la phya la dai da sai le vein dai ta tu ne ho wa ho mo le nyai ho wa la byaထက်ခဏ ê thác khẩn đi sao qua ra ê đó qua lên viên chạy cục ra đấy ê đi nhà thì thu qua ra là xe cái lý là để lùng nè quá lý là để hu nè quá tôi là mình nghiệp vụ đấy là tôi qua đây nhà thì đi mà ná ra bù xì bù cùi tao khai bù mà ná mà bù nó tao muốn này lâu lâu bù mà ná mà bù đi thu cả nó yêu nhiều ấy buồn đi ra thôi nó yêu nhiều mà là ấy buồn đi ra không mà chỉ bây giờ cái bây giờ cho nó nhà ông nhà ba la lu nhà ông nhà ba la lu phố cái tàu ngan đi cái gì đó này đó chỉ cái nào mà thu hà đi cái nào yêu nhiều mà khuấy của ấy không nó bên đấy baru gì đâu bên đấy có cái là thì đâu có khuấy ấy gì đó vậy mấy ấy này đâu quý bố già đâu bây giờ đâu người làm cho cái cụ nào vậy làm ra sẽ ấy là cái gì đó khu chế gì mà nấu ra thì nấu là không nó bảo quan sẽ làm ra sẽ ấy là cái đó này là mà luôn không vậy bây giờ già đâu bây giờ vô đi đấy ấy luôn mà qua là đấy mà ấy qua qua đi không vậy ấy mà qua là ấy luôn mà qua là đấy vậy mà ấy qua đấy vậy bên này luôn này bằng là nó chú sao mà mẹ ấy là tôi bảo là tây ban nha là lục kia đấy tây ban một đôi đó tây ban nha vô vào đấy lục đi ao trong này ấy mà lang thang nào đấy để phải cả đấy đôi thì phải cả tôi đó họ như nhà về quê đôi bây giờ đó mà ấy qua ra đấy mà ấy mà lang thang nào đấy không nó tây ban nha về lục đấy rồi trong này ấy mà lang thang nào đấy đôi thì phải cả mà ấy mà lang thang nào đấy bàပြောđó bà qua rồi bà qua rồi sang chỉ là qua bà đấy số sang nhìn về biểu biểu mình bà qua rồi đâu biết đâu How to do it? Xem bây giờ leo mà biểu bắt tung mà biểu cô học bộ mà chịu rồi không nóလူတွေကကိုယ်ကိုယ်နဲ့ကိုယ်စိတ်အလုံးမလုံးဘူးသူများစိတ်နဲ့လုံးတာသူများနဲ့ပေါင်းလုံးတာနော်ကိုယ်ပစ္စည်းထုတ်တယ်ဆိုရင်ကိုယ်ပစ္စည်းနဲ့ပေါင်းရတာကိုယ်စိတ်ဟုတ်လို့လားကိုယ်ပစ္စည်းနဲ့ပေါင်းရတာဘုံပစ္စည်းစိတ်ဟုတ်နော်သူများစိတ်နဲ့လုံးတာကိုယ်စိတ်နဲ့လုံးတာမဟုတ်ဘူးသူများစိတ်နဲ့လုံးတော့ကိုယ်စိတ်တိုင်းညာဖြစ်ဘူးအာမရတာလည်းပါတယ်အာရတာလည်းပါတယ်ဟုတ်ကဲ့ပြီးတော့သူများစိတ်နဲ့သူများပစ္စည်းကိုကိုယ်ပဲဖြစ်အောင်လုပ်တဲ့အတွက်ဘယ်တော့ရအားရတဲ့တင်းတင်းလေးမရှိဟုတ်နော်ရှိပါမလားဗျရှိပါပါဟိုအနောက်ကိုလှမ်းမေးကြည့်ပါဟိုဘာလို့မီလီယံနာတို့ဘီလီယံနာတို့ခုထရီယာနေတောင်ဖြစ်ကုန်ပြီထင်တယ်အားရလို့လားမရဘူးဟိုရေနံစီဆိုင်တော့မေးကြည့်ပါလားဟိုရေနံစီဆိုင်ကဟောသူတို့မီလီယံနာဘီလီယံနာတွေပဲမဟုတ်ဘူးလားတနေ့စီပေါင်းဘလောက်ထွက်တာလေစီပေါင်းဘယ်ရွေးဘလောက်နဲ့ထွက်တာသူတို့ကအားရလို့လားမရပါဘူးအားရဘူး
ไม่ยากหรอกนอกจากตัวกากันเลยโลภะจีเราไล่แต่น้องตัวกาเนี่ยโลภะอเมริกันดูพนมเนี่ยไล่นี่เลยดูลุตาลุละมาหูนี่โลภะแต่เป็นตัวกาแต่เป็นอะไรนอกจากพนมไล่นี่เลยไอ้ที่การนี่ดูตัวเป็นลุนี่อะไรโอ้น้องเนี่ยเราเป็นมาโบเบียเนาะပြီးတော့လေရန်ကုန်ဆိုရင်တော့ဘိမုံနဲ့ပြောပါရမှာပေါ့ဘိမုံကဟိုတို့မိတစ်ဖက်နဲ့နှစ်ထပ်နဲ့လိုရတာတဲ့နော်တစ်ထပ်လားနှစ်ထပ်လားမိနှစ်ထပ်နဲ့နော်တို့ညာကြတော့ချက်ကြီးအောင်ပြီလို့ခေါ်သူတို့ရန်ကုန်ကြတော့ဘိမုံတို့မှလည်းဘိမုံပဲဗျအပြင်ကလည်းနေဘူးမဆောင်ဘူးရောမဆောင်အပူကလည်းဘလောက်အပြင်ပူကလည်းဘလောက်များမယ်ထင်တော့အတွင်းဘူကတော့လောဘဒီတော့ကားလောဘတော့ကတော့မှသူရဲ့အုပ်စုကုန်ပါမှာပေါ့ဗျာအဲ့ဒါနဲ့တိုက်ပြီးလှုပ်ထားတာကိုနဲ့ကိုစိကိုနိုင်တဲ့လောက်တင်လှုပ်ခွင့်မရတဲ့အတွက်နုံးမှာပေါ့နုံးနာပေါ့ဟုတ်နော်နုံးနာပေါ့အဲ့တော့ကိုကလည်းပန်းစိတ်ကလည်းနုံးအမီစာလို့တော့ထင်နာမိတာပေါ့လေဖြစ်တော့အိပ်ပြီးရဟုတ်နော်အိပ်ပြီးရမအိပ်ခင်ကိုသေချာကြည့်ပါလောဘနဲ့ဒေါကဝင်တဲ့အတွက်ဝင်လေထွက်လေသည်တို့ဒီလောက်ကနေပြန်ပြီးတော့ဝင်ထွက်လုပ်နေရတယ်ချက်တိုင်းတိမရောက်ဘူးနော်ချက်တိုင်းတိတို့ဝင်လေထွက်လေပုံမှန်မသွားနိုင်ဘူးနေကင်းလောဘရှိနေတဲ့ချိန်ဒေါကရှိနေတဲ့ချိန်ကြည့်ပါဘဝင်တွေကမြင့်တင်တော့ဒီကတို့အောက်ကလီကပေါ်ကိုထောင်တက်နေတာလေအောက်လီကွင်းတစ်ဝက်ဖိထားတဲ့အတွက်တို့စာတော့တွန်းကန်လီပေါ့ဗျာတွန်းကန်လီကကွင်းတစ်ဝက်ဖိထားတဲ့အတွက်တို့ဒီကလှုပ်ရှားလီဒီအောက်ထိမဆင်းနိုင်ဘူးအဲ့တော့ရှိသမျှအပူအပုခန္ဓာကိုယ်ရဲ့အောက်နေမှာခန္ဓာကိုယ်ထဲမှာသူ့မှာလည်းသူ့ကိုယ်တော်နဲ့သူပေါ့ဗျာယူတွင်ချင်းစီထိသူကသွားတာအကျော်တွေအနေနဲ့ဆင်းလေအဲ့လောက်ထိအဲ့တော့တို့ကဘယ်လိုအေးကိုလားအပူကိုလားဒါများသူတို့ရိုးရန်ကုန်ကမဲ့ပြီးအေးကိုလေနာမည်ကြတော့ဘယ်လိုလဲလုံနေတာကြီးอ่ะဟုတ်ကလားဟုတ်နော်အဲ့ဒါကြီးအိတ်လိုက်အိတ်တယ်ဆိုတဲ့ကတောကရှိရင်မအိတ်နိုင်တောကရှိရင်ဒွေးဝင်နေမှာအိတ်ဖြစ်လို့လားအိတ်နိုင်ဘူးနောက်ဆုံးတောကကိုချပြလိုက်မှအိတ်ဖြစ်သုံးတော့တောကချအိတ်ပြောတော့နှာခေါင်းနဲ့နာသီးနဲ့ချက်တိုင်းနဲ့နာသီးကိုသူကပုံမှန်သွားနိုင်တယ်သူတို့ခေတော်မသိဘူးပေါ့တို့ကတော့ရန်ကုန်ကမြူဒီစီပဲကညကားသိမ်းမှရှင်းရတာဗျဟုတ်ဗျသူကဟိုလမ်းမတော်ဘုန်းကြီးလာမှနေခဲ့ဘူးလို့သိတာညမျိုးစင်လိုက်ကြုံမှကားရှင်းမှတာရှင်းတပြည့်လဲရတာတို့ဘာလို့လိုရတာလေဟုတ်နော်အဲ့ဒီတိုင်းနေတာတနေ့ကုန်ပင်မှန်းထားတော့ခန္ဓာကိုယ်ထဲမှာအပူကအပုတ်ကအစာအိတ်ထဲမှာအပြေးအောင်နေတာဟုတ်နော်အောင်နေတာအဲ့ဒါကိုဝင်လီကဟိုလေကောင်းလေသားကိုယူပြီးတော့တန်ရှင်းလုပ်ပြရတယ်ထွက်လီကလေသူလေပုတ်ကိုထုတ်ပြပေးရတာလေသူလေပုတ်မှန်တယ်ဗျာဟိုနဲ့မှာပူပုတ်နေတာဒီပေါ်ဗျာစားထားတော့ပုတ်ထားရောဘာရောစာအိတ်ထဲမှာအပူလောင်ထားတဲ့အတွက်လေဝင်လေထွက်လေနဲ့တနေ့ကိုဟိုရှူဆိုင်ပြီးထုတ်မထားတဲ့အတွက်လေဟုတ်ဗျာထွက်လေကြတော့အပူပုတ်ထွက်ပြရတာဝင်လေကြတော့လေကောင်းလေသားရှိုက်ပြီးတော့ခန္ဓာအိမ်ကိုအေးအောင်လုပ်ပြရတာအဲ့ဒီမှာဝင်လေကြောင့်ခန္ဓာအိမ်နဲ့အေးလာမယ်ထွက်လေကြောင့်အပူပုတ်လဲကုန်လာမယ်ကုန်တဲ့နေရာထားနိုးတာပဲလန်းဆန်းဆန်းပဲဟုတ်နော်လန်းဆန်းဆန်းပဲနိုးတာမှတကယ်လို့အပူပုတ်မကုန်ခင်တယောက်ကနှိုးလို့ဟုတ်နော်အတန်တစ်ခုဟိုကြားလို့လန့်နိုးလို့ရှင်အဲ့ဒီပုဂ္ဂိုလ်ကြည့်ပါခေါင်းကိုက်နေပါလိမ့်မယ်ခေါင်းအုံးနေပါလိမ့်မယ်အပူပုတ်ကုန်နေဘူးလေ
အဲ့တော့အိတ်လို့အားရှိတာလားအပူပုတ်ကုံလို့အားရှိတာဟုတ်တယ်လားအိတ်လိုက်မှအားရှိတာဆိုတကယ်လို့သာတို့နေအလုံးလို့ရင်လေပဲအဲ့ဒီတိုင်းလေးသာခုနလောဘဒေါကဘေးမပါပဲနဲ့ပေါ့ကိုယ်ပိုင်စိတ်ကလေးနဲ့ဆိုရင်ဝင်လေထွက်လေပုံမှန်ရှူရှိုက်ပြီးလုံနေရင်ကိုယ်ခန္ဓာကိုယ်တန်ရှင်းရေးမဖြစ်နိုင်ဘူးလားဟင်ဟွာလာတို့ကလည်းပြောရင်တော့ရောက်ဖြန့်စနစ်လားဟင်အပူပိုးအောင်ခွင့်မပေးတော့ဘူးလေရောက်ဖြန့်စနစ်လုပ်ပြလိုက်မှာပေါ့ဟင်အဲ့လိုဆိုအိတ်ဖို့တောင်းလို့သေးလို့လားသူတို့နဲ့တို့နဲ့အဲ့ဒါပဲကွာသူတို့နဲ့တို့နဲ့ကွာလာအဲ့ဒါပဲဟုတ်တယ်မို့ရှင်ဟင်အရှင်ဘုရားဟောခြင်းနေအရှင်ဘုရားယူပြရမှာဟင်အရှင်ဘုရားခြင်းနေဆိုရင်တော့အပူလောင်ကိုတော့ကြီးပြောမှာဟင်ဟုတ်တယ်နော်အဲ့သူတော်ကောင်းနေမအိပ်ဘူးဆိုတာမိတ်ဖက်နဲ့လို့လုပ်တာဘာဖြစ်လို့တန်ဖိုးကြီးလုံးကိုတို့ဘဝနဲ့တို့အချိန်ဘဝနဲ့တန်ဖိုးကြီးတယ်အချိန်နဲ့တန်ဖိုးကြီးတယ်နော်ဟုတ်နော်ဒီနေ့ပါလားဘာအင်္ဂါဘာတယ်နဲ့မဟုတ်ဘူးလားဘာသာဒီနေ့17ရက်တည်း15ရက်ကို17ရက်အဲ့ဘူရီနဲ့ပမာရီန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 ဲ့သူတို့ဘောဆွဲရီတို့ဘူရီဘောဆွဲရီအေးတို့ကပမာဟင်17ရက်ပါညာကိုမတို့တို့မညာကိုပေးထားတဲ့ရဲကူက17ရက်နဲ့12ရက်ဆိုပေးထားတာမနစ်ကတော့ဒါစီပြင်းမနာနဲ့ရောမှာဆိုလို့ရောရစမှာမဟုတ်ဘူးအခုလည်းဟိုဒါစီတို့ပြင်းမနာတို့ဟိုမှာမြေကြီးဘောအိမ်သွားကြအောင်ဟိုဘက်ကတိပိလေးဘောအိမ်သွားကြရတာပဲတို့ဆောက်ထားတာတက်လက်တို့မြည်နဲ့အပြည့်ဆောက်ထားတာပဲလေတတ်နိုင်မှုပြန်လာတော့ဟုတ်ဗျာဟင်ဟုတ်ဗျာဒီအဲ့တော့17ရက်နေ့အခုဘယ်နာရီဘလို့တို့ဟာ9နာရီပြောပါလို့ဆုံးကဆင်းလာတာ9နာရီအဲ့တော့92ခုနှစ်တပေါင်းလာဇန်17ရက်ဟုတ်နော်9နာရီချိန်ဆိုတာတစ်စက္ကန့်မှရှိတာညာယူကြည့်ခုယူကြည့်အချိန်တန်ဖို့ပြောတာပြန်ယူကြည့်ပါနော်17ရက်ဘာပေါ်လေဟို92ခုနှစ်နော်တပေါင်းလာဇန်17ရက်နေ့မနေ့9နာရီချိန်ကိုပြန်ယူကြည့်ပါတစ်စက္ကန့်နဲ့အချိန်ဘယ်လောက်တန်ဖို့ကြည့်အချိန်ဘယ်လောက်တန်ဖို့ကြည့်တော့ချိန်တန်ဖို့တို့အဲ့ဒါလည်းကားလုပ်ပြနေတာဟုတ်နော်သူတော်ကောင်းကြီးတွေအဲ့ဒါလည်းကားမလုပ်ဘူးပြီးတော့ဝေဘူးဆရာတော်ဘုရားကြီးတို့ပြောသွားသေးတယ်တို့ကတို့ကိုတို့ပိုးစာလောက်စာပြည့်မချမ်းရဘူးကွတို့ကိုအကုန်တုံးချသွားမှာလေတို့ဟာတွေကတော့ဘာအတွက်ချမ်းတော့မိသားပရိုးလေးသာဘာသာတော့ဟင်မိသားလေးလာတာဝေဘူးဆရာတော်ကပြောသွားဘူးတဲ့တို့ကပိုးစားလောက်သာမချမ်းရဘူးတဲ့တို့အကုန်ကိုအတုံးချသွားမှာတို့ကအဲ့လိုတုံးချလို့လားနော်သူတို့ကမအိမ်မနေပဲနဲ့ဘာဖြစ်လို့တော့အချိန်နဲ့အရွယ်ကတရားနဲ့သွားတာအဲ့တော့တို့ရန်ကုန်တရားဓမ္မတွေဟော92ခုနှစ်ဟုတ်နော်တပေါင်းလာက17ရက်နေ့9နာရီကအရွယ်ကိုပြန်ယူစားဟုတ်ကလားပြန်ယူပိုက်ဆံပူပေးမယ်ဗျာဟုတ်ဗျာပိုက်ဆံတတ်နိုင်တာပဲပူပေးဗျာဟင်ဘယ်လိုနည်းနဲ့မှရရမလဲနော်မရတာမှဘယ်လိုနည်းနဲ့မှမရတာ
ငွေကမှဒီတအုပ်တို့ပါလားဗျာ900တာတအုပ်ပြောရင်900တာစားထုတ်ပြီးလို့ရပါတယ်အချိန်နဲ့အရွယ်ကစားထုတ်ပြီးလို့ရပါတကယ်လို့တပေါင်းလာသာ17ရက်9နာရီကိုလူချင်းတပဆိုရင်ခုနှစ်ပြောင်းတော့မှတော့83လာရတော့92ကတော့ဘယ်တော့မှရတော့ဘူးခုနှစ်ပြောင်းရတော့မှာနော်ဟုတ်နော်တစ်ချိန်လေးတစ်စက္ကန့်လေးပါအဲ့တော့အရွယ်ကဘာလို့ဒီလောက်တန်ဖိုးကြီးကြတော့လူချင်းတာတို့အကုန်ရတယ်လူချင်းနာယူနိုင်ခွင့်လူပဲရှိတယ်ဘယ်မှမရှိဘူးဟုတ်နော်လူချင်းနာယူနိုင်ခွင့်ပြောတာလေတရိษံတို့လူကောင်းမှုလုပ်နိုင်လို့လားလုပ်နိုင်မှုနေနေတာကလုံးရခေါင်းမှန်းကိုမသိတာတယ်ဟင်လုံးရခေါင်းမှန်းကိုမသိတာတရိษံကဟုတ်နော်အဲ့တော့ဆင်ကြီးဒုနာမလာဆင်ကြီးတွေလုပ်ပါဗျာတို့စီမိုင်းရှင်ကဒီသာသနာအတွက်ဘာဆွဲပြီးပါညာဆွဲပြီးပါအခမဲ့ဆွဲပြီးသွားတာပဲတို့တော့ဆင်ဦးစီးကခိုင်းလို့သာဆွဲတင်လာတာသူစေတနာမပါဘူးနော်ပါပါမလားရနိုင်ဘူးအခွင့်အရေးပါရှိရကြရရှိဆင်ဦးစီးနဲ့သူစီမိုင်းရှင်မရတာဟုတ်နော်သူတော့ဘာမှမရတာမှမယ်လေဒါဟိုသာသနာဝေယဝိသလုံနေတဲ့တတိဆံကိုပြောတာပါဟုတ်ဗျာသာသနာဝေယဝိသမလုပ်တဲ့တာမန်တရိษံကအိမ်နဲ့စားမယ်ပြောပါမယ်ဒါလို့တရားနဲ့ပြီးပြီတဘောလုံးဒါနဲ့ပြီးတာထင်တယ်ကြိုင်ရင်လိုက်မယ်မကြိုင်ရင်တိုက်ခိုက်မယ်မသိရင်မသိလိုက်ခါသာနေမယ်ဒါနဲ့ပြီးသွားတာဒါနဲ့ပဲချိန်ကုန်သွားတာဟင်အဲ့တော့သူတို့ဘဝတွေကဘဝပုတ်တီတို့လူဘဝခေါ်မဟုတ်ဘူးအဲ့တော့သူတို့ရဲ့အချိန်နဲ့သူတို့ရွယ်လဲတို့လူရွှေချိန်မဟုတ်ဘူးဟုတ်နော်တို့လူရွှေချိန်မဟုတ်ဘူးတို့ကရွှေချိန်မဟုတ်နော်တိဋ္ဌာန်ကြီးဘာမှလုပ်ခွင့်မရဘူးပြိတ္တာကြတော့ဟောရဘူးနော်ငရဲရောက်တော့ဘာရလဲသူ့မှာအချိန်ဘုတ်အရွယ်ဘုတ်တည်တည်နေဟုတ်နော်သူတို့အချိန်ကြီးကလည်းအပုတ်ကြီးတယ်ပဲသူတို့ရွယ်တွေကလည်းအပုတ်တွေနဲ့သွားတော့တာဘာမှသူတို့မရှိဟုတ်နော်ဟင်နာဒီတို့တွေပြန်ကောင်းတယ်တို့လိုသွေးပြီးကြီးလေးတလေးအပြစ်မရှိဘူးလို့ဆိုပါတယ်ဟင်တို့ကတော့တခါတလေသွေးရပြစ်ချင်းပြစ်နေမှာတခါတလေကျင်းရင်ကျင်းနေမှာလေတခါတလေပြစ်ချင်းပြစ်နေမှာတခါတလေနောက်ချင်းနောက်နေမှာတခါတလေပူချင်းပူနေမှာဟုတ်သူတို့နာမှာတို့လိုသွေးမှမဟုတ်ပဲတို့လိုပြီးကြီးမှမဟုတ်ပဲဟင်တို့လိုလေတို့တလေးတို့မှမရှိပဲလေသူတို့ကဥပါဒရုပ်ကိုညာကောင်းပါတယ်သို့သောတိပီတို့လိုကျင့်နိုင်တဲ့ယုံမရှိတဲ့အတွက်အစိမတက်နိုင်ဘူးစာရဆိုတာဒီကအရှိန်ပါရင်ပါသွားပေါ့ဟိုကြမှာတော့မရနိုင်ဘူးလေဒီကအခြေခံပါသွားရင်တော့ရနိုင်ပါလေဒီကအခြေခံပါမသွားရင်တော့ရနိုင်ဘူးဟုတ်နော်အဲ့တော့နတ်ဘဝရောက်တော့ပေါ့တို့တိုးတက်အောင်လုပ်နိုင်လို့လားလုပ်နိုင်ပါပဲလုပ်နိုင်တယ်နော်ဟုတ်တော့လုပ်နိုင်တယ်အဲ့တော့တို့ဒီနေရာကလိုချင်တာကုန်ရအထက်တက်ချင်းသလားဒီကတက်တယ်တိဋ္ဌာန်ကနေဒီကိုထက်ကုန်တက်နိုင်တယ်တိဋ္ဌာန်ကနတ်ဖြစ်ဖို့နေပါတယ်ဗြဟ္မာဖြစ်ဖို့နေပါတယ်အရိယာဖြစ်ဖို့နေပါတယ်နိဗ္ဗာန်ထိနေပါတယ်တိဋ္ဌာန်နိဗ္ဗာန်ရောက်တာကြဘူးလို့လားဟုတ်ရရှိဘူးသူတက်နိုင်တယ်အောက်မှာလည်းပဲသူတို့ကကြိုက်တဲ့လူလိုက်ပါတယ်ကြိုက်ပါတယ်တိုက်ပါတယ်တို့တော့တို့လူတိလို့လုပ်ထားမှာတို့ကပြည့်ရတာနဲ့လုပ်တာဒါလို့မကောင်းဘူးတိတာပဲသူ့ဘာသာပြီးဟိုတို့ဘာလားဟိဆုံးမထားတာတွေလေကြားနေကြတာအကုန်သိနေကြတာပဲတို့ကတိတိကြီးနဲ့လုပ်ထားသူတို့ကမသိလို့လုပ်ထားဟုတ်နော်သူတို့မှမသိလို့လုပ်တဲ့အတွက်စေတနာမပါလို့နွားသေးတုံငရဲပြီးရောက်သွားတာမရှိဘူးလားကြားသေးတုံငရဲပြီးရောက်သွားတာနဲတယ်ကြရှိဘူးကြရောက်စီရာကြီးဘယ်ကရောက်မယ်ထင်တော့လူပြည်ကမပြောပါနဲ့ရောက်เสียကြီးရန်ကုန်ကရောက်တယ်ဆိုဟုတ်ရောက်เสียကြီးဘယ်ကပို့ရောက်မှထင်တော့ဟုတ်ကလားရောက်เสียကြီးရန်ကုန်ကရောက်ပါတခြားကရောက်ပါမဟုတ်ဘူးဟင်ရန်ကုန်ရှုပ်ဆုံးမဟုတ်ဘူးလား
ရန်ကုန်ရုပ်ဆိုးဗျာကြောက်တယ်ဟင်နေပြီးတော့ဖြစ်သွားတာဟင်ရှုပ်သွားတယ်နေပြီးတော့နဲ့ရန်ကုန်နဲ့ဆက်ပြီးအောင်ကိုရှစ်လန်းသွားကြီးနဲ့ကိုလှုပ်ထားတာ4 နာရီကို3 နာရီခွဲနဲ့ကိုရောက်အောင်မောင်းနိုင်တဲ့ဟုတ်ဗျာဟုတ်ပါဟင်ရန်ကုန်ရုပ်ဆိုးဟင်ဟိုကနေပြီးတော့အခုမှအသေးဆိုတော့ဌာနဝဲပေါ်ဗျာရန်ကုန်ကပြင်းရင်အရှုပ်ပြင်းဘာတော့ရန်ကုန်ကဟုတ်ကလားအရှုပ်ပြင်းဟင်အဲ့တော့ရောက်စီရရှိအောင်လေတို့ကအောက်မှာအဲ့တော့ခွင့်ရေးကတော့တို့ဒီမှာအထက်သွားဖို့ခွင့်ရေးရှိတယ်တို့ရှိတယ်အောက်သွားဖို့ခွင့်ရေးတို့ရှိတယ်တို့ပဲခွင့်ရေးယူကြမှာဆက်သွားအခုဘယ်သွားဖို့စုနေတော့ဆက်သွားဖို့စုနေတာဟေးနေဘလောက်စုလို့နေဆိုရတယ်နေဘလောက်စုလို့ကနေမေးရပါဟေးစုပါတယ်နဲ့နေမလုံးနဲ့လေဟိုက24 နာရီရဲ့နေမောဟကလည်း24 နာရီမဟုတ်ဘူးလားအတွေးရှိသမျှအဲ့ဒီအတွေးထဲမှာလောဘဒေါသအမြဲပါမောဟကအမြဲတွေးပြီးနေတယ်ဒေါသကချက်ကောင်းကြည့်ပြီးတော့ကြိုက်ရင်သူဝင်လိုက်တာပဲမကြိုက်ဒေါသကဝင်လိုက်တာပဲလေဟင်မောဟကတော့အမြဲတမ်းတွေးပြီးနေတာပဲအဲ့ဒါကိုပဲတို့ဥဒိစ္စမောဟပြောတာပဲလေပြန်နေတဲ့မောဟလေးဟင်ဥဒိစ္စမောဟကအမြဲတွေးပြီးနေရတယ်လေအဲ့ဒီလေကြိုက်တော့လောဘကဝင်လိုက်တယ်လေမကြိုက်တော့ဒေါသကဝင်လိုက်တယ်လေအဲ့ဒါကနေ7 နာရီလဲသူပဲများတယ်မောဟအများဆုံးပဲလေဒေါသကကြိုက်မှလာတာဒေါသကမကြိုက်မှလာတာည7 နာရီကဟောဟုတ်ကဲ့ဒီည7 နာရီလဲသူပဲလေဒီအဲ့တော့တို့ကအောက်ဆွဲချမယ်ဟာက24 နာရီရှိတာအထက်လွတ်တက်ဖို့ကဘယ်လောက်ရှိသလဲဘယ်လိုလုပ်ဟဲ့ကျေးပြောသားမှာဟဲ့ဟင်အောက်တဲ့ဖို့ဟင်စက္ကန့်မှမရှိပါဘူးဟင်စက္ကန့်မှဟင်နေစက္ကန့်ပါဟင်ဟိုက24 နာရီလေဟေးခုနထက်တယ်မသူဟာဒီမဖြစ်သွားဘူးဟင်ကျိုးစီအောင်နေပါမယ်ပါတယ်အစိမ်းနဲ့ကျိုးစီအောင်တတိနဲ့နေပါမယ်အောင်မအင်းလာပြပြီတတိနေတဲ့တယောက်ကရှေ့စွာတက်လာပြပြီတတိကတို့မောဟနဲ့ဆန့်ကျင်ပဲအတွေးနဲ့ဆန့်ကျင်ပဲပြောပါတော့မောဟဆိုခဲ့ပါတယ်အတွေးနဲ့ဆန့်ကျင်ပဲအတွေးကငွေကလေးကပါတာတတိကခုမှမွေးရတော့ကြောင်အိမ်ခေါ်မွေးရတယ်လို့အိမ်ကပါမလားတော့ကြောင်လားဟုတ်ဗျာတော့ကြောင်အိမ်ခေါ်မွေးရတယ်လို့လောက်ကြည့်လားဟင်အတွေးကမွေးကလေးကပါသူရဲ့ဟိုဘက်ကဆန့်ကျင်ပဲလေအဲ့တော့ဒုစာကတော့ဘာလို့များခွဲတာပေါ့ဘာယကဘာတဘာတင်နဲ့ခွဲတာပေါ့ဒီတတိကပေတတ်တဲ့အရာဘာနဲ့ပြောရင်တော့ပလိတ်နဲ့တူတော့ပေါ့ခုနကအတွေးကပေအပ်တဲ့အရာတရားခံနဲ့တူတော့ပေါ့ဟုတ်နော်အဲ့တော့တို့လောကီဥပမာနဲ့ပြောလို့ရှိရင်တော့တတိကကြောင်နဲ့တူတယ်ဟုတ်နော်အတွေးကကြွက်နဲ့တူတယ်အဲ့တော့ကြွက်ဒီကြောင်နိုင်နေကြမဟုတ်ဘူးလားနော်ကြောင်ကြီးကြွက်ခုန်နေကြတယ်တို့အတွေးကတောကြွက်ကြီးနော်မဲ့တာမဟုတ်တတိကခုမှမွေးကဲစားနိုင်မှုအနေနဲ့ဒါကအမီးတောင်ကြိုက်သွားလေဦးမယ်ဘယ်နဲ့တော့ပြောပြကဲဟေးမှကြည့်ပါစိတ်ကဘယ်တော့မှအတင်မခံဘူးသူကလွတ်လပ်နေခြင်းနဲ့စိတ်သူကအများအားတွေးနေရမှာစိတ်နိုင်သူမှရှိဘုရားလည်းမနိုင်ဘူးတရားလည်းမနိုင်ဘူးဘုရားကသူစိတ်သူတော့နိုင်မှာပေါ့တို့တရားဓမ္မတွေရဲ့စိတ်ကိုဘုရားဝင်ကြလို့မရဘူးတရားလည်းဝင်ပြီးတော့တားလို့မရဘူး
နိုင်ငံတော်ကဟောမရဘူးနိုင်ငံတော်ကကိုယ်နဲ့နှုတ်သားသူတို့ထိမ့်သိဆောက်ရှောက်ပေးနေတာစိတ်ကြသူတို့တက်ထနိုင်မှုဟုတ်ဗျာသူတို့စိတ်ထဲကနေဘာလဲညာဆိုတော့သူတို့အေးယူနေနေနေတာတိကိုတီးလိုက်မှာဟုတ်ဟင်စိတ်ထဲကလေကိုယ်နဲ့နှုတ်ကြတော့သွားမလို့နဲ့တော့ပူကြခုလားဟုတ်ဗျာအဲ့တော့စိတ်ကသူ့ဘယ်သူမှကြောက်เสียမရှိပဲနဲ့လှုပ်ချင်တာလှုပ်စိတ်ကဟုတ်ဗျာဟင်လှုပ်ချင်တာလှုပ်ဟုတ်ဗျာဟင်ရှိသမျှအာဟုသူလှုပ်ချင်တာတော့ကိုရဟုတ်နော်ပြီးတော့သူ့ကိုအားပေးအားမြောက်သူတို့ကဓာတ်တွေးဓာတ်ကသူတို့အားပေးအားမြောက်တာဟုတ်နော်ကြည်ဒီဓာတ်တို့ရေဓာတ်တို့ဓာတ်နဲ့တိဆောက်ထားတာမဟုတ်ဘူးလားဗျာဓာတ်နဲ့တိဆောက်ထားတာဗျာအဲ့ဒီဓာတ်ကသူတို့အားပေးအားမြောက်သူဓာတ်သွင်းနဲ့တည့်ရင်ကြိုက်တယ်စိတ်ကကြိုက်ပေးရတာဟုတ်နော်သူဓာတ်နဲ့မတည့်ရင်မကြိုက်ဘူးအဲ့တော့သူကဓာတ်ကအားပေးအားမြောက်တယ်တက်လုံးဒီဓာတ်ကလေသူကဟိုဓာတ်ကောင်ဆိုသူကဓာတ်ဆောင်ဖြစ်နေတာနေကြတာလေဟုတ်နော်ဟင်ကြိုက်တာမဟုတ်မကြိုက်တာမဟုတ်ရင်ရိုးရိုးတွေးနေပဲနေမှာပဲလေဟုတ်နော်အဲ့တော့သူ့ဘက်ကဓာတ်ကလည်းသူ့ဘက်ကပါအာယုန်ကြီးကတော့တို့တတိသမားဘက်ကပါမှာလားဟိုဘက်ကပါမှာလားအတွေးသမားဘက်ကပါမှာဟုတ်နော်တို့ဘက်ကပါအာယုန်ကလည်းအတွေးဘက်ကပါမှာဟုတ်ဗျာသူတွေးခြင်းစရာအာယုန်ကြီးဖြစ်လာတာဟုတ်နော်ပြီးတော့ဓာတ်တွေးတောင်းရင်တောင်းလို့ရဖို့အာယုန်ကဖြစ်လာတာအဲ့တော့အာယုန်ကလည်းသူ့ဘက်ပါဟုတ်နော်ပြီးတော့သားရတဲ့ဓာတ်စာကလည်းသူ့အတွက်ဓာတ်စာလေသူဓာတ်နဲ့တည့်တာဒီထည့်ပေးနေရတာမဟုတ်ဘူးလားတောင်းတယောက်နဲ့တယောက်စားတော့ချင်းမတူကြဘူးလေဓာတ်တိဆောက်ချင်းမတူတဲ့အတွက်လေဓာတ်ပူဆောင်မှုအာကောင်ကောင်းလို့ပေါ့တချို့ကအချင်းမအစပါမတချို့ကအချိုမဟုတ်နော်ဟုတ်နော်ဟိုဓာတ်တွေတောင်းတဲ့အတိုင်းတို့ကထည့်ပေးနေရတာတူစားခြင်းနဲ့စားလို့မရဘူးတို့ကိုယ်ပိုင်စားတာမရှိဘူးဟင်ဓာတ်တွေခိုင်းတာတို့လုပ်ပေးနေရတာလေအဲ့တော့ဓာတ်ကလည်းသူ့ဘက်အာယုံကလည်းသူ့ဘက်အတွေးကလည်းသူ့ဘက်တို့ကတတိလေးတစ်လုံးနိုင်ဘုံဘောပါမလားကဲတတိထားမဲ့တယ်မှယူမေးရမှာဟင်အဲ့တော့မှတ်ကြည့်ပါမှတ်တာနဲ့ခါထုတ်ပြစ်တာမှတ်ကြည့်ပါမှတ်တာနဲ့ခါထုတ်ပြစ်တာခါတင်းနေလေးမှငြိမ်ကြည့်နေတာနည်းနည်းလေးတတိလေးလွတ်တာနဲ့တစ်ကောင်နဲ့တွေ့ထွက်ပြေးပြီဘယ်ချိန်ထွက်ပြေးလိုက်မှမသိဘူးအတွေးကိုမျောသွားတာ9မိနစ်10မိနစ်ကြောင့်မှဟာတွေးနေတယ်ဟေးဆိုတော့မောကြနေပြီနိုင်ဘုံဘောပါမလားဘယ်တစီရောသွားပြီကြိုးစားပါမယ်အဲ့ဒီတည်းကရှိုးပြဟင်မရရအောင်တိုက်မယ်ဖေမအိတ်ခဲတိုက်မယ်ဖေပြောရဘူးလားဟင်ဘာဖြစ်လို့တော့ရပြောပါဦးများကဲဟင်အဲ့လိုတော့ကျင်ညာရဲလို့လားဟင်ဘာတော့ဟိုတန်ဇာနီးယားနဲ့ဟောလားယူဂန္ဓာနဲ့လားစစ်ဖြစ်တော့ကတန်ဇာနီးယားကျင်းတယ်လို့ယူဂန္ဓာအပြုံးတိုက်မယ်ဆိုလို့ဘယ်နဲ့တော့အခုကအတွေးကိုအပြုံးတိုက်မယ်ခဲရုံပဲလားဖေရောက်ပါကြဘလို့အဲ့ဒီတိုင်းကိုရှုံးပါဗျာဟင်တိုက်ဖို့နေတာသာကြီးကိုမကျင်ညာရဲတာဆိုတဲ့ကပဲလေတော့နော်နိုင်မပေါ်ပါမလားတိုက်ဖို့နေတာသာဟင်သူတို့သူ့ကိုရကျင်းကိုမကျင်ရဲတာထင်တယ်ကိုရကိုမကျင်ရဲတာထင်တယ်ဟင်ကျင်ညာရဲလားဟုတ်ကလားအဲ့တော့တို့ဘေးပြန်ရမှာဒါမင်းအောက်ပြန်မလားထပ်ပြန်မှာဘာနဲ့ပြန်မှာတော့ထက်ကတို့ဟင်ဘာနဲ့ပြန်မှာတော့ဆိုဟင်တတိကဘယ်မလို့ရှိမှပြန်လို့ရမှာပေါ့ဟဲ့တတိမှမရှိတာကြီးကိုခိုးက24နာရီလေဒါဗျာမိဒီကြိုးစားပါမယ်မေဟင်တို့ပဲပြန်မှာတော့ဒါအမြဲတမ်းမေးပြန်နေတာပြောတာလေလုံနေတာကိုပြောလေလုံနေတာပြောလေဟုတ်ဗျာဟင်
ကွာလာဟိုရန်သူလက်ထဲမိနေတဲ့သုံးပါဆိုတော့ဘာလို့လက်ပြီးပြရဲလို့လားကွာသုံးပါလက်ထဲသူကသူတို့လက်ထဲပါဟုတ်နော်သူတို့လက်ထဲမှာဗျသူတို့လက်ထဲမှာတုံနေရတာဗျဟုတ်ဗျစကားတောင်ခြေပြောသူမကောင်းကြောင်းခြေပြောရဲလို့လားဟုတ်ကလားဟင်ဝေဘူးဆရာတော်ဘုရားကြီးပြောလေးပြောထားရှိပါတယ်သူတို့ကဗျဘုရားရောက်ကြောင်းရောက်ရင်တော့လောဘမကောင်းကြောင်းဒေါသမကောင်းကြောင်းမောဟမကောင်းကြောင်းပြောနေတာလေလောဘကနောက်ကခေါင်းတင်းကြီးနေတယ်ပြောတော့လားငါတို့မကောင်းကြောင်းပြောတာလုံးတော့ငါတို့ဘူးဒီလေလောဘကခေါင်းတင်းကြီးနေတယ်ဗျာဟုတ်ကလားဗျာတို့ရမှုဒီကိုဘိုးဘယ်လိုခေါင်းတင်းကြီးပဲလားဟင်အကုန်လုံးကတော့အစင်တမ်းမြင်နေတာပဲထက်တက်ချင်းချင်းပဲနော်တို့တော့လွတ်အောင်မယုံနိုင်ဘူးမယုံနိုင်ကြဘူးဓာတ်ကလည်းဆွဲတယ်ထင်တယ်ဆွဲအားနဲ့သွားနေတာဓာတ်ကလည်းဆွဲတာပဲအာယုံတော့ဆွဲထားတာပဲအာယုံကလည်းဆွဲထားတာပဲဒုက္ခနာတွေကဓာတ်ကလည်းဆွဲထားတာပဲဟုတ်နော်ပြီးတော့ခန္ဓာမှာရုပ်ခန္ဓာမှာပါလာတဲ့နာခန္ဓာ၄ပါးအဲ့ဒါဒုက္ခမဟုတ်ဘူးသူရုပ်တွေ့သူကခွေးရုပ်ဖြစ်သူခွေးရုပ်ကလေးအသက်မွေးဝမ်းကြောင်းနွားဖြစ်တော့နွားပေါ့ဆင်းဖြစ်တော့ဆင်းပေါ့တိဋ္ဌာန်ဖြစ်တော့တိဋ္ဌာန်ပေါ့လူဖြစ်တော့လူရုပ်ကလေးဟုတ်နော်အဲ့တော့သူ့အကောင်ကြီးနဲ့ကောင်းမကောင်းကိုဝေဒနာကခံစားကြည့်ပေးရတယ်သူ့ကောင်ကြီးနဲ့ဓာတ်တက်မတက်ကိုဝေဒနာကခံစားပေးရတယ်ပညာကအဲ့ဒါလေးလိုက်ပြီးမှတ်သားပေးရတယ်ဟုတ်နော်ဝိညာဉ်ကဓာတ်ကောင်းတယ်ဆိုတယ်မှတ်ချက်ချပေးရတယ်စေတနာဥဆောင်တဲ့သင်္ခါရကအဲ့ဒီတိုင်းစိတ်ကိုနှိုးတော်ပြီးတော့ဘူလို့နှုတ်တို့နဲ့အလုပ်ခိုင်းတယ်ဒုက္ခမပါအဲ့တော့ရှိနေတဲ့ခန္ဓာဟောဒုဘက်ကလားသူဘက်ကလားဒုဘက်ကပါကြတော့ဘာမှမကြရည်ဒီတိုင်းပြန်ကြတာပေါ့ဘာမှမကြဘူးတော့ဟုတ်တော့ဟင်အဲ့တော့သုံးမှဖြစ်နေဆိုတော့ထားပြီးကိုကလည်းပြီးရွယ်ကားရှိသေးကိုကကောက်ကနေချလိုက်မှာဟင်ဒီကပြောမလို့ပါဇက်ပြင်ကားရှိသေးကိုကရိုက်ပြီးပြကောက်ကနေနေမှာကြာတော့ပြောမပြောရဲကြာမကြရဲလည်းပြီးတော့မှာဗျဟုတ်ကလားဗျဟုတ်တယ်နော်အဲ့တော့တို့ကဘာလို့အပ်ပါလဲအောက်ပြားမှာလည်းပြီးတယ်ပြီးတော့ဘုရားဘာသာဘာလို့ဖြစ်တာအထက်တဲ့ချင်းဘာလို့ဘုရားဘာသာဖြစ်တာထက်တဲ့ချင်းလူဘာလို့လာဖြစ်တာအထက်တဲ့နိုင်တာလူပဲနော်အထက်တဲ့နိုင်တာလူပဲအဲ့ဒီအထက်တဲ့နိုင်တဲ့လူဆိုတဲ့တို့မှာအရေးမြစ်ခေါ်တာလူဆိုတဲ့အရေးမြစ်တို့မှာအထက်တဲ့နိုင်တဲ့အရေးမြစ်တို့မှာရှိသေးတာဟုတ်နော်ကျန်တဲ့တိရိစ္ဆာန်ကဓာတ်ကောင်းဆိုတော့ဓာတ်ညင်လောက်ရှိတာတို့ကကုသိုလ်နဲ့ဖြစ်လာတဲ့အတွက်ဓာတ်ညင်လည်းရှိတယ်ညံလည်းပါတယ်ညံပါတဲ့အတွက်တို့ကအထက်တက်နိုင်ဖို့အရင်ကြီးရှိနော်တို့မှအရင်ကြီးရှိတာပဲအဲ့တော့အရင်ကြီးရှိတော့တို့ကထက်ဖို့မတက်တတ်တော့တို့သင်္นานပေးမဲ့ဆရာပေါ်တယ်ဗုဒ္ဓဘာသာဆိုဝင်လေရလမ်းပြမဲ့ဆရာရှာလေရဟုတ်နော်ကဲဒီချင်းမဟုတ်ဘူးနော်လမ်းပြမဲ့ဆရာဒါမှတထတိဝမနုဿာနာဟုတ်နော်ဆရာဖြစ်နဲ့လမ်းပြမှာဟုတ်ဗျာဒါမှမဟုတ်ကဗုဒ္ဓဘာသာဝင်ရတာဗုဒ္ဓဘာသာဆိုတာပြောတာမဟုတ်ဘူးလားဖရာစကားသက်ဝင်ယုံကြည်ပြီးတို့ကအရင်းနေတော်ရှိတယ်လေဒီဟာနဲ့မတက်တတ်ဘူးပေါ့မတက်တတ်တော့တက်နည်းကိုပြမယ်ပုဂ္ဂိုလ်ဟုတ်နော်ဘာသာတိုင်းကတော့ပြမှာပဲဘယ်ဘာသာဖြစ်ဖြစ်ဆွဲချတာမရှိဘူးတက်အောင်လုပ်ထားကြည့်တယ်ဟုတ်နော်တချို့ကနားလောက်တော့တက်နိုင်မှာပေါ့တော်နေတော့တော်ရင်ခေါက်ကိုပြန်ကြပါမယ်တချို့ကလည်းပြမပြီးတော့တက်နိုင်မှာပေါ့ပြန်ကြပါပဲအဆုံးထိမတက်နိုင်ဘူးတို့ဆုံးထိတက်နိုင်တယ်ဟုတ်နော်အဆုံးထိတက်နိုင်တာဗုဒ္ဓဘာသာပဲရှိတယ်လောကုတ္တရာခေါ်မှာပေါ့လောကကလွတ်မြောက်နိုင်တာဗုဒ္ဓဘာသာပဲရှိတယ်ဟုတ်နော်ခုနကလူဖြစ်ဖို့နတ်ဖြစ်ဖို့ဗြဟ္မာဖြစ်ဖို့ဆိုတဲ့ကုသိုလ်ရဘူးရတော့ဘေဘာသာဖြစ်ဖြစ်ရတယ်သူတို့လည်းအထက်ကပဲလမ်းပြတာပဲအောက်ပြတာမရှိဘူး
အောက်ဘူးတော့မကောင်းဘူးဒါ6ကြီးနဲ့ဘာသာတိုင်းမှာထိုးပြတာကြီးတဲ့ဟင်ဒီအောက်ဘွားကောင်းတယ်လို့ဘယ်ဘာသာကပြောလို့တော့ဘယ်ဘာသာမှမပြောဘူးအောက်6ကြီးနဲ့ပြအထက်ပြနိုင်လားအထက်ပြနိုင်တဲ့နေရာသူကလူစခန်းတော့နတ်စခန်းတော့မြမစခန်းတော့ဒီကုသိုလ်တော့ပဲပြီးနေတယ်အဆုံးထိလောကကထွန်းမြောက်နိုင်တဲ့အစီအထိပညာထိပြီးနိုင်ဘူးဝိပဿနာပညာပေါ့လေပြီးနိုင်တယ်နော်တို့ဘုရားဘာသာကပြီးနိုင်တယ်အဲ့ဒီအတွက်တို့ကဆရာတင်ရတာနိဗ္ဗာန်ထိနာပြနိုင်တဲ့ဆရာပေါ့ဟုတ်ရလောကကထွန်းမြောက်နိုင်တဲ့စီထိနာပြမဲ့ဆရာအဲ့ဒါယူရအဲ့တော့တို့ဒါဒီဘုရားလက်ထက်ကလည်းဗုဒ္ဓဘာသာတွေမှုကူဗုဒ္ဓဘာသာဖြစ်နေတာနေမှာဟင်အဲ့တော်ရော့တရာဟိုနောက်ကထုံလာပွားလာခဲ့တဲ့အတော်ရော့တရာနဲ့ခုဒီဖီရနာမျိုးဖြစ်နိုင်နေလေအဲ့တော့တို့ဘုရားဘယ်နဲ့ဆူလောက်ကဗုဒ္ဓဘာသာဖြစ်ခင်မှမသိပဲနဲ့ဘယ်ဘုရားဖြစ်ပြီးဒီတရားပဲဟောမှာနောက်ဖွင့်မှလည်းဒီတရားဟောဟုတ်ဗျာဟင်တခါတည်းတွေးမိသေးတယ်ဘုရားတိုင်းကဓမ္မစကြာတရားဥဟောတာဟုတ်ဗျာဘုရားတိုင်းအဲ့ဓမ္မစကြာဥဟောရတာဟုတ်နော်အဲ့တော့ဘာတော့မိထီယာကြမှာတရားဥနာရပါလို့ဤတော်ဒုက္ခခံနေတဲ့ဟာတွေအခုလည်းဓမ္မစကြာရှိနေလားဟုတ်ခုတော့ဓမ္မစကြာမရှိဘူးလားအခုနာလိုက်တော့ခုမပြနိုင်ဘူးပြနိုင်ပါဘူးဘာလို့မိထီယာကအူသွားဆောက်ရတာတို့ဆောက်ပါဟုတ်ပါလားမဆောက်ခမရပဲသွားပါတော့ခမရဘေးထိုင်နေမှကြီးနဲ့တူပါပဲဒီဆောက်တာကတော့ဒီခမရမဆောက်မနဲ့ဘေးထိုင်မှနဲ့တူပါလားဘာလို့မှတော့မဆောက်ရင်ဒီတော့နေမဟုတ်လားအဲ့တော့ဘုရားအဆူဆူတုံးကလည်းဒါဒီဘုရားကဆရာဖြစ်နေလမ်းပြမှာပဲလိုက်ခဲ့သလားလိုက်ခဲ့ဘူးလေအဲ့ဒီကဘုရားကဒါတွေပလိုက်ပြီးတော့ဆိုဘုရားကဘာကရုဏာတော်ရှိမှုဗျဒါနဲ့ဟိုရှင်မသာရိပုတ္တရာတို့ရှင်မမောဂလန်တို့ကဆင်းသက်လာတဲ့အရိယာသာသ2500မရှိဘူးလား2500ခကြီးမှလည်းတကွေးမဟုတ်တကွေးတွေ့တဲ့ဆရာတွေကတို့လမ်းပြပြီးမခေါ်ဘူးလားခေါ်ပါဗျာလိုက်ကြလားဟုတ်ကလားမလိုက်လို့ခုချိန်ထိရောက်လာအခုခေါ်တော့လေအပူပဲနေမှာလိုက်မယ်မလားလိုက်ပါဦးဟင်ဖယားတွေတို့တကယ်ရှိကဒေါင်းနောင်ကြီးတာဝကဖြစ်တဲ့သာရိပုတ္တရာတို့မောဂလန်တို့ဘာတို့ညာတို့ဒါဒီနဲ့တောင်ဆောင်နိုင်သေးတာတို့လောက်တော့ပြောဟုတ်လားဟင်ဒါဒီတော့ကြောခွာပြီးဒီထိရောက်လိုက်လာသေးတာဟုတ်ဗျာတို့လောက်တော့အပြောဟုတ်ပါမလားပဇာလိုက်နေမှာပါဗျာဟုတ်နော်တို့ကနားထောင်နေပြီလားမလိုက်ဘူးဆရာသမားတွေကရှိရသွားနေတယ်မရဘူးတို့ကရနေတာကမဟုတ်အိတ်ကိုနေတာထင်တယ်ဟင်အဲ့တော့တုံးလုံးကြီးအိတ်နေသူနဲ့ဟိုကအမြဲသွားနေသူနဲ့ဆိုရင်ဘယ်တော့ပွားသွားမယ်ထင်တယ်တနာရင်ကိုဟင်တရက်ဆိုရင်တလားဆိုရင်တနှစ်ဆိုရင်မမြင်နိုင်တော့အောင်ကွာသွားမနော်ဘယ်တော့ကွာမယ်ထင်တော့ဟုတ်နော်ဟင်နှမ်းကြီးလို့မမြင်နိုင်တော့အောင်ဒီကွာတယ်ဘာဖြစ်လို့တို့ကအိတ်နေတာဟုတ်နော်အဲ့တော့တို့ဒါနာလဲခုဆွေးနွေးကြတဲ့တဲမှာတခုကောင်းနေပြီးပါတယ်ခုနတစ်ပင်တစ်ပင်နဲ့ပြောပြီးပြီဗျာတစ်ပင်ဒီလောက်ဒုဟာဒီလောက်တာမုန်းကြည့်လို့လားဗျာတာမုန်းကြည့်ပါဦးဗျာသို့တော့သူကရွှေပန်းခိုင်ကြီးနော်ဟုတ်ကလားသူကရွှေပန်းခိုင်ကြီးရွှေသင်္ကန်းကြီးလားပိတ်သင်္ကန်းကြီးလားတာဘိုးကတော့ဟေးဟောကတော့ရွှေပန်းခိုင်ကြီးဗျာတစ်ပင်အလုံးကြီးနဲ့ဆိုတော့ရွှေချိန်တွက်ကြည့်ပေါ့ဗျာတို့ဟာကပိတ်သင်္ကန်းကြီးဟုတ်ကလားဗျာတံမိုးကြီးဘယ်လောက်သွားနေတော့ဟုတ်ကလားဗျာ
စေရနာသိရေးကြီးတယ်တခါနဲ့ပြီးပါစေတရားတခါနာရင်တော့များနာဖို့မလိုအပ်ပါဟင်အဲ့တော့တို့ဝေဦးဆရာတော်ဘုရားကြီးကြတော့သူကဝရိယအားကိုကြတော့တရားဘယ်နှပွဲဟောဝရိယပဲအဓိကထားဟောတို့ကတော့တတိနဲ့လာရတဲ့ပုဂ္ဂိုလ်ဆိုတော့ဘယ်တော့ဖြစ်ဖြစ်တတိပဲပြောတာဟုတ်နော်ဒီနောက်တစ်ခါလာလဲဒီတတိပဲပြောပါအဲ့တော့ဒီငါကြီးပြောမှသိတယ်ဘာလို့လာခြင်းရမလဲတခါလာလဲဒါပြောပါလာခြင်းဦးဟင်ပါလားဟိုလိုလမ်းပြတော့ခေါ်မလို့လာတာလားရက်ကြည့်ခြင်းလို့လာတာလားဘာတော့နိုင်မလို့ဒီကလိုက်ရမှာလားအိမ်ဖျားခန်းကလိုက်ရမှာလားဟင်ပါတယ်ဟုတ်ကလားရှင်ပြကြည့်တော့အားလာဆုံးတာဟောမှာဟိုသုံးလို့ကုန်လို့သွင်းတာတော့ဟုတ်တယ်ပေါ့ခုကမသုံးမနဲ့6တိုက်ကုန်တာကြီးဘယ်လိုလုပ်လို့သွင်းပြီးတဲ့ဒီတိုင်းကြီးထားပြန်ကုန်မှာပဲသွင်းမနေတော့ဘူးဗျာတို့ဟုတ်နော်ဟင်အားလာသွင်းပြေးသွားတယ်အေးရပြီတိုင်းကြီးချပြေထားကြာတော့သူ့မှာသူ့တဘာဝဆိုတော့လူမကုန်နိုင်ဘူးလားအခုတတိပဲကြကုန်တာပဲဟင်အဲ့တော့မသုံးမနဲ့နာသွင်းတာတော့စေရနာရှိပုံများပြီးနိုင်ပုံတွေ့နိုင်ပုံဟုတ်ကလားဟင်စေရနာရှိခြင်းစရာကောင်းလားဟုတ်နော်တို့ကအားထုတ်ရမှာတခုတည်းတခုနဲ့တို့ဝေဘူးစရာတော့ရန်ကုန်မှာတို့နေလို့ငါဝေဘူးစရာတော့လာလို့ရှိရင်သွားနာတော့ပါတယ်တို့အဲ့ဒီတော့ပတိသမားပါတို့ရန်ကုန်ရောတော့ချင်းယူသမားပေါ့ဘကွာချင်းယူပတိသမားကိုဘကွာချင်းယူဟိုဟင်အဲ့တော့ချင်းယူသမားကျူမော်တဲ့ဝေဘူးစရာတော့အင်္ဂလိပ်မှာပြန်ကြွလာပထမနှစ်သွားနာလဲဝရိယနဲ့အာထုကြလို့ထားတယ်ဒုတိယနှစ်သွားနာတော့လဲဝရိယလေးနဲ့ဒရာနဲ့ဝရိယညီညာပလားဆိုမှဖြစ်ဒါကသာနောက်တစ်ခါသွားနေတာကနောက်တော့သူကကျင်ညာလိုက်တဲ့စိတ်ထဲကဝိဘုတရားဘယ်တော့မှမနာတော့ဘူးကွာဟင်ကျင်ညာပြစ်လိုက်တယ်ဝိဘုတရားဘယ်တော့မှမနာဘူးကွာဟောတော့သူကဝရိယဘုနဲ့ဘုံ၅ပါးမှာဝရိယဘုနဲ့သူကတတ်တာလေဝရိယဘုနဲ့တက်တဲ့ပုဂ္ဂိုလ်ကပြင်မမှာလေသူကနှခေါင်းတစ်ချက်ကိုဘယ်တော့မှလှုပ်တော့သုံးစားလည်းနှခေါင်းမှာသွားလည်းနှခေါင်းမှာတရားဟောတာတော့တို့လူဘယ်လည်းနိုင်ကျဲမဟုတ်ဘူးနှခေါင်းကရှုရှဲကြီးလှုပ်ဘူးသူနာတော့ကပ်ပြီးတော့ဟိုတရားနာဘူးလို့သိတာဟုတ်နော်ဝရိယဓမ္မကအဲ့လောက်သာလူဝရိယကိုရဲတင်းတာလို့ခေါ်တယ်တတိရှိမှလုပ်လို့ရရဲတင်းမှလုပ်လို့ရတစ်ချက်ခွင်းတာကဲတို့ကဘူးလောက်တတိမရှိတော့တတိပဋ္ဌာန်ဆိုတတိနဲ့လေစေစက်သွားရတယ်အရောက်တရားမှာပေါ့တဏှာလို့ဟုတ်တော့လေတတိနဲ့တော့ပေါ့တတိနဲ့တော့ပေါ့တွားရလိုက်မှနေရမှာပဲတတိနဲ့တွင်းနဲ့လူကြမှာပေါ့အတူမမအောင်တတိမှနေမှာပေါ့ဒါပဲမဟုတ်ဘူးလားဒါလွယ်လွယ်လေးနဲ့ရတယ်နိထမင်းချိန်ရရတယ်နိအလုံးတော့အလုံးလုံးရရတယ်နိဟုတ်နော်တို့ကတို့လူအပြင်းတွေကတော့အဲ့ဒါမှကိုင်ဟင်ရန်ကုန်မှာတော့တို့အုပ်စုလားဝေဘူးအုပ်စုလားအပြင်းတွေပေါ်လာတယ်တို့အုပ်စုတို့အပြင်းနေမှာပေါ့ဟုတ်နော်ဟင်အပြင်းအုပ်စုမို့တတိပါပြီးတာပဲတတိပါပြီးတာအတွေးမရှိရင်ကိုကြောင့်ကိုဟာကိုသိပြီဘယ်မှတွေးတရားမရှိကိုခန္ဓာကိုပြန်ကြည့်ရတော့မှာလေသိတော့တာပဲလေအပြီးကိုပညာလိုက်ရှာမနေနဲ့မတွေးပြရင်တော့တတိယတောင်ကမတွေးပြဖို့ပဲဟုတ်နော်တတိတောင်ကမတွေးပြဖို့ပဲမတွေးပြရင်ကိုယ်စိတ်ကိုယ်တည်းရှိတယ်ကိုယ်စိတ်ကိုယ်တည်းရှိရင်ကိုထားတဲ့နေရာစိတ်ဝင်ပြီးထိုင်လို့ရှိရင်သူငုံကြည့်လိမ့်မယ်ငုံကြည့်ပါကြီးညာကြီးသူဟာသူသိလိမ့်မယ်တို့လိုက်ရှာမှာမဟုတ်ဘူးတို့ကတတိနဲ့သွားရမှာအဲ့တော့ဝေဘူကဝရိယနဲ့ပြောတော့သူပြောတဲ့အတိုင်းကဝရိယနဲ့ကြိုးစားကြည့်မယ်ကြိုးစားကြည့်ပါရဲ့နဲ့မှာသူပြောသလိုမဖြစ်ရင်အရှင်ဘုရားပြောတာဟောသလိုတပည့်တော်ဒီလိုလုပ်တယ်ဘာဖြစ်လို့မရလဲဆိုတော့အဲ့ဒီခါကျမှငါသွားမှာအဲ့ဒါလိုမှသူခိုင်းတဲ့အတိုင်းမလုပ်ဖဲနဲ့ဒီတိုင်းကြီးတော့ငါသူတရားမနာတော့ဘူးဆိုစိတ်ကြင်ညာဖြစ်လိုက်တယ်ခုဟောရန်ကုန်က
တခါလာတဲ့သူကတတိပဲပြောတယ်ဘောရင်းငိုင်းတရားမနာဘူးကွာမဖြူဘာဖြစ်လို့တော့မင်းလာလာတဲ့တတိပြောမှာပဲလေနောက်နဲ့လာတဲ့တတိပဲပြောမှာလေအဲ့တော့မလို့ဘဲနဲ့လာနာနေတော့ဘာလို့မဟုတ်လာကနေအားကိုဟုတ်လို့တုံးလဲတုံးနာမဟုတ်ပဲနဲ့တတိတို့ကဒါလက်ညှိုးထိုးပြတယ်ဒီတတိပဲလေဟုတ်နော်ဒီတတိပဲလေတခြားတရားမှရှိပဲလေမှတ်ပါဟုတ်နော်ဟင်သူများအကြောင်းတွေကြီးတယ်လိုက်ပြီးနေတဲ့စိတ်ကိုကိုကြောင့်သူသိသိချင်တာပဲလေအဲ့တော့ကိုကြောင့်သူသိသိသူများကြောင့်တွေးနေတာကောင်မတွေးခံလဲပေါ့ကိုကြောင့်ကိုပေါ်ပေးမဲ့တတိကိုလက်ကင်လိုက်ပေါ့ဒါပဲလေကဲရင်မလားကဲတို့တောင်းကြည့်ပြီနော်ဟင်နောက်နေ့မလာရဘူးဘာရှာထုတ်ပြမလာရဘူးနော်ဟင်လာလို့ရှိရင်ဟိုတရားအသိခံနိုင်မှာလာမှာဟင်တရားအသိခံတော့လေဝင်နေမှတ်တယ်ဗျာထွက်တယ်မှတ်တယ်ဗျာဘယ်လိုလေးဗျာနဲ့မပြီးဘူးဟင်ရာသူနေမီကလွတ်ပါပြီဖရာလို့စောင့်နိုင်မှာလားဘယ်နဲ့တပည့်တော်တို့ရာသူနေမီကလွတ်ပါပြီဖရာတပည့်တော်တို့နေမီကကိုဖြူရောင်နေမီပါဖရာစောင့်နိုင်မှာလားဟေးဘယ်လိုဟင်ရှောင်းနိုင်မလားမရှောင်းနိုင်လည်းမခံဘူးဟင်အဲ့တော့ဥဒုမနာစရင်လေးပါလေးကောက်ထားဒီလေးဘသူဥဒုမနာစရင်ကောက်ထားဟင်နောက်တစ်ခါလာရဲ့အမဲအောင်နေပြီလည်းမခံတော့ဘူးဖြူအောင်နေပြီမှာဟင်ရန်သူနေပြီကလွတ်ပြီးဖျားကူမှာလာမှာဘယ်လိုလွတ်ထားတော့လွတ်ပြသားဖေအိုးမှာနော်ရနိုင်ပါမလားဒီတို့သိသိချင်တာကအဲ့ဒီအာထုတ်တာသိသိချင်တာဟုတ်နော်ပြီးတော့ရှင်ဘုရားတို့ဘယ်နေမှာပါပဲဟိုဒါတွေလည်းပါမှာပါပဲဘုရားရှိခိုးပြီးရင်ဟိုနောက်ဆုံးကြောတော့ဘယ်လိုကြောတော့ဣမာယဓမ္မာနုနဲ့ထင်တယ်ရှင်ဘုရားတို့အော်တာမဟုတ်ဘူးလားဘယ်လိုအော်လို့ဣမာယဓမ္မာနုဓမ္မပฏิပတ်တရားဗုဒ္ဓမူကြီးဓမ္မတန်ခါလေဘာပြောတာတော့ဣမာယဓမ္မအနုဓမ္မလေဓမ္မဆိုတာမယ်လေးပါးဖို့လေးပါအနုဓမ္မဆိုတာမယ်လေးပါးဖို့လေးပါးကိုရောက်မဲ့ခုဒီတတိကိုပြောတာပါဟင်အဲဒီတတိတရားကိုပြောတာပါဟုတ်နော်တတိဆိုရင်ကိုပါရောပေါ့နော်ဟင်အဲ့ဒါဓမ္မအနုဓမ္မဓမ္မကိုအနုဓမ္မပေါ့ဗျာဟင်လောကုတ္တရာတရား၉ပါးနဲ့လျော်သောဤတတိကျင့်ကိုဖြင့်ဗုဒ္ဓဘုရားကိုပူဇေးနေပူဆိုတာဓမ္မကိုပူဇော်တာတန်ခါပူဇော်တာဒါတရားနဲ့ပူဇော်တာဒါအမြတ်ဆုံးဒါကသူများပြည့်စည်ဆိုင်ဘောကဟာဆွဲချလာပြီးဖုံးကြီးမျက်နှာလာလောက်တာဟုတ်တော့ဖုံးကြီးမျက်နှာလာလောက်တာဟုတ်တယ်နော်ဟင်ဟုတ်ဗျာသူတို့ဟွာလာအတွင်းပြည်စီပြရမရှိလို့သူများဟာငှားလာတာဟုတ်တော့အဲ့ဒီတရားနဲ့ပူဇော်တာဘုရားချိုက်ဆုံးတာဘဒါနဓမ္မဒါနစိနာတိရဲ့အစစ်ပြီးကိုယ်တိုင်ရှုမှတ်ပြီးလှူတာပြောတာဟုတ်နော်ကိုယ်စာအုပ်လှူတာတော့ဘာလို့ကဒီတော့မဟုတ်ဘူးတရားနဲ့လှူဘူးသလားဟုတ်ပါမလားဘယ်လောက်များတော့ဘယ်လောက်တာဘုလှူတာတော့နေပါဟုတ်ကလားမမင်းနော်တရားနဲ့လူကြသားမှာတရားနဲ့လူရင်ဒီတော့လာဖို့လူထင်နော်ဒီပစ္စည်းတွေနဲ့လူကြသားမှာနဲ့တရားနဲ့လူကြသားမှာတို့ဝိပုဆရာတော်ဘုရားကြီးတို့ကတော့ဟိုလောက်တော့ပြောမယ်ခန္ဓာဝင်ချမယ်ဟိုခြားကနေနှစ်ပေါ်ပြဖြားတယ်ဖြားတရားလေးထိဖြားပါတယ်တရားလေးထိဖြားပါတယ်အဲ့ဒီတိုင်းပဲဆုံးခံသွားနေတာပါပဲဘာပြောတော့သူစီကယောဂီတီကို
ngà phá là đi nô tia ama thâu lô đấy bây giờ bố giờ ngà phá là đi nô tia ama thâu lô đấy bây giờ đấy tôi ra mà nhưng mà con nào bố qua mà là bây giờ để biết ông cho này yang những hai am thâu lô tia này hoàn như đồ lô gì này tia ama bê lô tôi phá là tôi ra mà nhưng mà con ô nó kê đôi gì về chào tôi lù đó bà đâu cảm thông sông hoa mali mà nó càng đó là bị bảo vệ mấy bà lù mấy số đúng không đấy cả nó càng đàn nhau bà bị ông nó lù mấy lô xịt cùi ông này mày à lù mấy lô không phải là gì mà nó càng nhau cô đi lấy nhau bao về những cái càng lấy bà bao bởi vì càng đó lù ni làm nhà nó bà lù lù số là lù lù không là lù lù càng đông ma số ma hù nó đào cái lù già ông dụ bàn đi bàn đà ra bồ đà đô khả đô bồ na thà ya ni bàn na ta ti phi kri ya imani đà đà pa bồ thù ni tăng ca ta thì ma tăng ca ta thì ma tăng ca ta thì ma bàn đi xin bây giờ mày yang để bị đó mà đủ yang cùng này đi thành gia cùng đó đại ca đại ca mà bông đủ đi bàn bà ra bồ đà đô khả đô xin a lô ma mô tana thà ya lô nhau yang ngay bà na ta suy kinh ya tận ta kinh ya ngay bà ngũ tí kri ya nên nhìn cú đuôi cú đại đuôi yang ô đề ta chỉ dụ yuy imani đà đà pa ô thù ni xoang tình gang sa si to ilu wa ô thù su su đô gu tăng ca ta ta na đô nát thang song lệ chi đô mu đô tăng ca rô a xin gom a xin mia a bong a thì ma set ka lu đam ba go ít a xin bây giờ su đau mẹ nó itami punya atau wakya wahang hotu asin peya peya depi do i dana kuduti atau wadia ibadu i kumya kumyong pito mepu i atau apa ta na di ma a xin bây giờ để bị đó ma do ít ta na gu tu gu i ti la gu tu gu i bhavana gu tu gu ông sai tập ông như này cha cùng đó nhẹ mềm nhẹ quý si anh si ta thua alung do nhà bị hủy ba cô ít kẻ nhà hủy du
ကမာမင်းလျှောက်လေကြပြီရောဗျာ ညာတဲ့တယူကဗမ်းမျိုးတရားဝေမှုရှိရွယ်သာသနာထွတ်တင်ဥယျာဉ်မှုရဲ့ကိုစီမီလာတပြည့်အပေါ်ကိုစီမီလာတပြည့်အပေါ်တန်းတီဖို့ပဲ့ပြင်းပေးတယ် ညုံငါပေးဘယ်လိုပဲခက်ခဲနေနေအော်ဖြတ်ကျော်လွန်အားလျက်အထွတ်ထိပ်သောတလန်စီတဲ့အရှင်ကောင်းရင်ထုံဖို့နဲ့အရှင်သတည်းကိုငါတပါးတစ်ခုလုံးမယုံပြီးမြိုင်လောင်ကျွမ်းပြတ်သုံးစီအောင်တော့ဆရာတော်ကငါတကယ်ကိုမွေးတယ် ကြီးညိုပေးသူရှိုးသေးခါလို့မန်ကိုနှိမ်ချငါဝါအစ္စလီရှစ်ခိုးလိုက်ပါသည်စွတ်တောင်းမရဲ့ဆရာတော်ဖယားရှင်ဝါဝါစတဲ့သာလနာထွန်းတောင်းရောင်ဝါလင်းစီရှင်ဖယားဖူမြော်ပါရင်ဖူမြော်သူအပေါင်းတို့ချစ်နာပွားစေတပြည့်အပေါင်းတို့